ဗီဒီယိုနားထောင်နေတဲ့မိတ်ဆွေအတွက်လူစိမ်းတွေကိုသိမ့်မသိသေးတဲ့သူတွေနဲ့စကားစမြည်ပြောရတာခက်ခဲပါသလားပါတီပွဲတွေ networking ပွဲတွေသွားရတာမကြိုက်တာမျိုးလေကျမအတွက်ဆိုရင်လည်းခက်ခဲပါတယ်အလုပ်အရတက်ကိုတက်ရမယ့် networking ပွဲတွေမှာကိုယ်နဲ့သိမသိလှသေးတဲ့သူတွေနဲ့စကားပြောဖို့ခေါင်းစဉ်ရှာပြီးပြောရတာအယမ်းပင်ပန်းသလိုပါပဲဒါပေမဲ့ပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးအခုပြောပြတဲ့သဘောထားကိုနားလည်သွားတဲ့အခါလူတွေကြားမှာပို့ပြီးတော့တက်တောင့်တက်တာရှိပြောဆိုဆက်ဆံနိုင်သွားပါတယ်အဲ့ဒီသဘောထားမှာကောင်းခွင့်ရှိသလိုစိုးတဲ့ဘက်လည်းရှိပါတယ် I show speed ရဲ့ဒီဗီဒီယို clip အတူလေးထဲမှာအဲ့ဒီနှစ်ဖက်စလုံးကိုသင်မြင်တွေ့ရမှာပါ Tell. speed ကအခုမှတွေ့တဲ့သူတွေကိုနှုတ်ဆက်တဲ့အခါဆက်ဆံတဲ့အခါသူနဲ့မိတ်ဆွေဖြစ်ပြီးသားတငယ်ချင်းဖြစ်ပြီးသားသူတွေကိုဆက်ဆံတယ်လို့နှုတ်ဆက်တယ်လို့နှုတ်ဆက်တာပါ speed ကခွေးတွေကိုတွားဟောင်းတာကတော့သူ့ရဲ့လွန်ကဲတဲ့အပိုင်းစိုးတဲ့အပိုင်းပေါ့ Oh, it's a corgi race. ဒါပေမဲ့ speed စီမှာရှိတဲ့လူတွေနဲ့ဆက်ဆံတဲ့အခါဒီလူဟာငါရဲ့မိတ်ဆွေဖြစ်ပြီးသားတငယ်ချင်းဖြစ်ပြီးသားအဲ့လိုယုံကြည်ချက်မျိုးနဲ့ဆက်ဆံမှုရဲ့ကောင်းခွက်တွေကိုတော့ပြောပြချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့တဲ့မှာအဲ့ဒီလိုစိတ်နေစိတ်ထားတာရှိရင်လူမှုဆက်ဆံရေးမှာလုံးဝလွတ်လပ်မှုကိုခံစားရမှာမလို့ပါ။သင်ပဲနေရာကိုပဲသွားတင်ကအဲ့ဒီနေရာနဲ့ဆိုင်နေအဝင်ခွင့်ကြဖြစ်တယ်ဆိုတဲ့ခံစားချက်ရှိသွားစေတာပါ။တဲ့အနေနဲ့ဒီနေရာကငါနဲ့ဆိုင်နေဆိုတဲ့ခံစားချက်ရှိတဲ့အခါတက်တောင့်တက်တာနဲ့ပုံမှန်ဖြစ်ပါတယ်။တင်အားကြတဲ့လေးစားတဲ့အထင်ကြီးတဲ့သူတွေရှိနေရင်တောင်တင်ကသူတို့နဲ့ဒန်းတူအဆင့်တန်းတူတည်တည်ငြိမ်ငြိမ်နေနိုင်ပါတယ်။ I am now the mayor of Peru. အဲ့လိုမဟုတ်ရင်ကိုကနေရာမှားရောက်နေတယ်လို့စိတ်ထဲမှာဖြစ်ရင်ရှိုးတိုးရှန့်တက်ဖြစ်ကြတော့တာပေါ့။အဲ့လိုနဲ့အခွင့်အရေးကြီးတွေကြုံလာရင်လေတွန်းဆုတ်နေမိတတ်ကြပါတယ်။ဒါကြောင့်မို့ဒီနေရာကငါနဲ့တကယ်ဆိုင်နေလို့ခံစားရစေဖို့အတွက်နေခွန်းတစ်ခုကိုမေးကြည့်ပါတဲ့အဲ့ဒါကဒီလူစိမ်းကငါတငယ်ချင်းသာဖြစ်နေရင်ငါဘယ်လိုပြောဆိုဆက်ဆံမလဲဆိုတာပါပဲ speaker Olympic အပြေးသမား Noah ကိုစတင်တွေ့ဆုံရမှာနှုတ်ဆက်ပုံက You don't know? Nice to meet you. Yeah. Good to meet you, man. Give me some that, man. Oh, you ready? How much you weigh? Let me feel the muscles. Let me see what I'm about to go against, man. Okay. Woo, are you ready, man? တရားရောက်ကိုတင့်တငယ်ချင်းလို့စိတ်ကူးကြည့်လိုက်တဲ့အခါရှက်ကိုရှက်ကမ်းမဖြစ်တော့ပဲတဘာဝကြတက်ကြွနှုတ်ဆက်မိပါတယ်အဲ့ဒီလိုကိုယ့်ဘက်ကတက်ကြွတဲ့ဖော်ရည်တဲ့စတင်မှုကပဲဆက်ဆံရေးကိုချောမွေ့စေပါတယ်တခုတတိထားမှာအဲ့ဒီဖော်ရည်တဲ့တက်ကြွတဲ့နှုတ်ဆက်မှုကကိုယ့်တဲ့အဆင့်တန်းမြင့်တဲ့သူတွေအတွက်ပဲမဟုတ်ပါဘူးဘာအကျိုးပြမှပြန်မရနိုင်ဘူးလို့ထင်ရတဲ့သူတွေကိုပါလူတိုင်းကိုအဲ့ဒီစိတ်ဓာတ်နဲ့ဆက်ဆံရမှာပါဥပမာအနေနဲ့ဒီဗီဒီယို clip လေးမှာ speak ကသူ့ရဲ့ live stream နဲ့ကမိတ်ဆွေတယောက်ရဲ့မိခင်ကိုဒီလိုတက်ကြွမိတ်ဆက်ခဲ့တာကိုမြင်ရပါတယ် My mom. Your mom? Yes. Damn, mom. Oh my God, give me some hugs, mom. Hey, mom. တစ်ဖက်လူရဲ့အဆင့်အတန်းကဘာပဲဖြစ်ဖြစ်တင်ကတက်ကြွခင်မင်ချင်းကပ်တဲ့အခါတင်ရဲ့အုံနှောက်ကိုတစ်ဖက်သူရဲ့အဆင့်အတန်းပေါ်တုံ့ပြန်မှုနည်းသွားအောင်လေ့ကျင့်ပေးရရောက်ပါတယ်ဒါပေမဲ့တက်ကြွမှုတစ်ခုလေးနဲ့ဆိုရင်တော့တင်ကမျက်နှာလိုအားရလုံနေသလိုဖားနေသလိုဖြစ်တတ်ပါတယ်တဲ့အခုဆက်ပြမယ့်ဗီဒီယို clip လေးမှာလို့ပေါ့ I think there's a production coming up of Oliver. Yeah. So I was a dancer. I danced in college, more for fun. Yeah. I was a writer for a magazine here. I've modeled here for many years. Well, that makes. ဒါကြောင့်တင်ကလူစိမ်းတယောက်ကိုတငယ်ချင်းလို့ဆက်ဆံတဲ့အခါတက်ကြွမှုအပြင်နောက်ပြောင်ကြည်စေခြင်းကိုပါမျှတအောင်ထည့်ရပါတယ်တဲ့ speaker လူတိုင်းနှီးပါးနဲ့အဲ့လိုလုပ်နေတာကိုမြင်ရမှာပါဥပမာပီရူးနိုင်ငံလီမာမြို့ရဲ့မြို့တော်ဝင်အဖြစ်ခေတ္တခန့်အပ်ခံရတဲ့အခါသူကဝမ်းသာအားရဖြစ်နေုံနဲ့မကပဲလက်ရှိမြို့တော်ဝင်ကိုအခုလိုမျိုးနောက်ပြောင်လိုက်ပါသေးတယ် Wait, I'm the meat. For 1 hour. For 1 hour? Make it 2. Yeah, okay. Make it 2 hours. And this is my friend Porky. He's not the mayor anymore. အ
အလားတူပဲကမ္ဘာဘောလုံးလောကရဲ့အထင်ကြီးတိုက်စစ်မှုတဦးဖြစ်ခဲ့တဲ့ဇလက်တန်အီဘရာဟီမိုဗစ်နဲ့အတူရှိနေချိန်မှာလဲစပစ်ကသူ့ကိုအခုလိုမျိုးစားနောက်ကြီးစင်နေခဲ့ပါလေ Ronaldo's the best. Okay. I think Ronaldo's the best. That's okay. That's me personally. Yeah. What the fuck? They called my name, not your name, boss. Oh, okay. Hey, baby. Look. တစ်ဖက်လူကိုမိတ်ဆွေလို့သဘောထားလိုက်တဲ့အခါသူကပြန်ပြီးစနောက်တဲ့အခါမှာလဲငါ့ကိုတမင်နှိပ်ကွက်တယ်အပေါ်စီးယူတယ်လို့မခံစားမိစေတော့ပဲတငယ်ချင်းစနောက်တဲ့ကစားပွဲလိုဖြစ်သွားပါတယ်တဲ့စပီကသူကသူများကိုစတယ်လို့မျိုးသူများကသူ့ကိုပြန်စတာကိုလဲပြုံနဲ့လက်ခံနိုင်တာကိုတွေ့ရပါတယ် Ooh, there I am. Whoa. There you are back there. Just for fun. Lean back. Bro, I won it. I won that, bro. I can pay for your doctor's appointment with your eye doctor. Bro, First of all, buddy. ဒါပေမဲ့အဲ့ဒီလိုစနောက်ကြည်စေကြတဲ့အခါမိတ်ဆွေအချင်းချင်းနောက်ပြောင်တယ်လို့စိတ်ထဲမှာမထားနိုင်ရင်ကိုယ့်ဘက်ကအပေါ်စီးရဖို့အနိုင်ရဖို့စ조사မိတတ်ပါတယ်အဲ့ဒါဆိုရင်တော့ဆက်ဆံရေးကမတက်မတာဖြစ်သွားတတ်ပါတယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကဘရီလာဆန်ရဲ့အင်တာဗျူးမှာသူမကတရုတ်ဆောင်အမျိုးသားတွေကြားထဲမှာတငယ်ချင်းအချင်းချင်းစနောက်နေတာမျိုးသဘောမထားနိုင်ခဲ့တဲ့အတွက်ပျော်ပျော်ပါပါမတုံ့ပြန်နိုင်မေအနိုင်ရဖို့စ조사တာကိုမြင်တွေ့ရပါတယ် He just gets injured and I don't. He does all the hard stuff and makes me look cool, and then. But now I've told you, it doesn't make me look cool, does it? Because you know that I don't actually do it. You don't do. I See, do this all my is the stunts. thing. I did my stunts because I thought that that's what everyone did, and Okay, then Tom Cruise over here. no, I want to be the first me, not the next Tom Cruise. Thank you very much. Wow. ဒီတော့တစ်ဖက်သားကိုယ်နောက်ပြောင်တဲ့အခါမှာမတက်မတာဖြစ်ခဲ့ရင်ခဏလောက်ကိုမေးကြည့်ပါတကယ်လို့ဒီလူတွေကငါတငယ်ချင်းနေဆိုရင်ငါရဲ့အဆင့်အတန်းကိုတက်တည်ပြနေစရာမလိုဘူးဆိုရင်ငါဘယ်လိုတုံ့ပြန်မှာလဲလို့မေးကြည့်ပါတဲ့အဲ့ဒီခံစားချက်ကစိတ်လျှော့ပြီးပျော်ပျော်ရွှင်ရွှင်လိုက်ပါရီမောဖို့အထောက်အကူဖြစ်ပါတယ်ဘရီလာဆန်ကိုသူပို့ပြီးတထောင်တတာရှိတဲ့တခြားအင်တာဗျူးတစ်ခုမှာဒီလိုမျိုးတွေ့ရပါတယ် That's a lovely name, Bree. Is that really are you named after a cheese? Yes, I am. Really? Really? I'm named after a cheese. I get confused all the time. I walk into rooms and people are like, ah! Oh, we I want didn't to... know it was going to be a human. I thought it was going to be a cheese. No. Speak ကထူးချွန်တဲ့အာကာသသမားတယောက်အောင်မြင်တဲ့ YouTuber တယောက်ဖြစ်နေပြီမို့သူစီမှာအဲ့ဒီတက်ကြွမှုနဲ့ဆွဲဆောင်မှုကိုသူသိအားစိုက်ထုတ်ဖို့မလိုတော့ပဲမြင်နေရပြီဖြစ်ပါတယ်တကယ်တော့ကျမတို့အားလုံးမှာဝေးရပါဆွဲဆောင်မှုရှိကြပါတယ်ပြဿနာကငါနဲ့ဒီနေရာကမဆိုင်ဘူးလို့ခံစားရတဲ့အခါအဲ့ဒီဆွဲဆောင်မှုကိုကိုယ့်ဘက်ကိုဖိနှိပ်ထားမိတဲ့ကြလို့ဖြစ်ပါတယ်အဲ့ဒီအခါမှာငါနဲ့ရင်းနှီးတဲ့သူတွေကြားမှာပဲစကားပြောကောင်းတာလူစိမ်းနေနဲ့ဆိုစကားမပြောတတ်ပါဘူးဆွဲဆောင်မှုမရှိဘူးလို့ကိုထင်သွားပါတယ်ဒီနေ့တင်းရဲ့အမွေးရပါဆွဲဆောင်မှုကိုဖော်ထုတ်နိုင်ဖို့စမ်းသပ်လှုပ်ဆောင်မှုတစ်ခုကိုလုပ်ကြည့်စေချင်ပါတယ်အဲ့ဒါကဒီနေ့တင်တွေ့ဆုံမဲ့မိတ်ဆွေတစ်တယောက်ကိုတငယ်ချင်းတယောက်လိုပို့ပြီးတော့ဆက်ဆံကြည့်ပါဆိုလိုတာကတင်မိတ်ဆွေတငယ်ချင်းတယောက်နဲ့ဆုံတဲ့အခါပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွနှုတ်ဆက်တာမျိုးဖြစ်နိုင်တယ်လို့နောက်ပြောင်ကြည့်စေတာမျိုးလည်းဖြစ်နိုင်ပါတယ်ဒါမှမဟုတ်တငယ်ချင်းချင်းမို့ပြောစရာစကားဇွတ်ရှာနေစရာမလိုပဲအေးသက်သာစကားမပြောဘဲအတူရှိနေတာလည်းဖြစ်နိုင်ပါတယ်လူစိမ်းနေဆိုတာမတွေ့ရသေးတဲ့တငယ်ချင်းတွေပဲဆိုတဲ့စိတ်ဓာတ်ကိုမွေးမြူလိုက်တဲ့အခါတင်ကဘယ်နေရာမှာပဲဖြစ်ဖြစ်တက်တောင့်တက်တာဖြစ်နေမှာပါအခုပြောသွားတာတွေကလူမှုပေါင်းသင်းဆက်ဆံရေးမှာရှိနေတဲ့အနေအခက်မှုစိုးရိမ်ပူပန်မှုကိုရှော့ချပေးတဲ့နည်းလမ်းမှာလူစိမ်းတွေကိုယုံကြည်လိုက်ပါလို့မဆိုလိုပါဘူးဒီဗီဒီယိုလေးကြောင့်တင်ဟာမိတ်ဆွေတစ်တွေနဲ့တွေ့ဆုံစကားပြောတဲ့အခါပို့ပြီးတော့တက်တောင်တက်တာနဲ့ဆွဲဆောင်မှုရှိတဲ့သူတူဖြစ်လာမယ်လို့ယုံကြည်ပါတယ်။ဘဝကိုဉာဏ်ပညာရှိပျော်ပျော်ရွှင်ရွှင်ဖြတ်သွားနိုင်ဖို့တန်ဖိုးရှိတဲ့အကြောင်းအရာမျိုးစုံကိုပြောပြဖို့စ조사မှာဖြစ်တဲ့အတွက်ဒီ channel လေးကို subscribe လုပ်ထားမယ်ဆိုရင်နောက်ဗီဒီယိုတွေမှာကျမတို့ပြန်လည်ဆုံတွေ့နိုင်ပါတယ်။အဆုံးထိကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။